တက်ကာယဒိဋ္ဌိပြတနာငါငါဟုသောအတ္တဆွဲများမေးလျှောက်သူအညာတရဘေကုသာသနာတွင်၌ဝိတာခာသည်အလွန်နမယ်ကြီးသောအကြောင်းအမာကြီးဖြစ်လေသည်ဝိတာခာကိုယ်တိုင်မိမိပိုင်ပန်းဥယင်ချမ်းမြေကိုတုတ်တင်ရှင်းလင်းပြီးเจ้าหนอจีကိုစောက်လုံလှူဒန်းခဲ့သည်ကိုအကြောင်းပြု၍ပုပ်ပါယုံဟူ၍အမည်တွင်သောเจ้าหนอจีသည်လည်းဗုဒ္ဓလက်ထက်တော်၌ဝိတာခာကဲ့သို့ပင်အထူးထင်ပေါ်ကျော်စောခဲ့သောเจ้าหนอဝိဟာဖြစ်လေသည်မြတ်စွာဘုရားသည်အခါတစ်ပါးတွင်ထိုပုပ်ပါယုံเจ้าหนอ၌တည်င်းသုံးနေထိုင်တော်မူ၏ထိုအခါအမျိုးမြီအားဖြင့်ထင်ရှားခြင်းမရှိလာသောအညာတရယဟန်တပါသည်ဖျားသခင်၏အထံတော်သို့ချင်းကပ်လာပြီးလျှင်မိမိစိတ်၌မရှင်းမရှင်းဖြစ်နေသောတက္ကာယဒိဋ္ဌိပြတနာကိုမေးလျှောက်ခြင်းပြုလေ၏မေဖုံးတော်ကြီးလာသောမြတ်စွာဘုရားဤလောက၌ငါကိုငါဟာငါဥစ္စာဟု၍၎င်းသူကိုသူဟာသူဥစ္စာဟု၍၎င်းဤသို့အစရှိသောအားဖြင့်ငါငါဟုသောတက္ကာယဒိဋ္ဌိအစွဲလမ်းများသည်ဖြည့်ရှိနေပါ၏ထိုတက္ကာယဒိဋ္ဌိကအဘယ်ကဲ့သို့သောဆွဲယူခြင်းကြောင့်ဖြစ်ရပါသနည်းဟုမေးလျှောက်လေ၏ဖြေနာလော့ခြေတပဲဤလောက၌တရားဓမ္မကိုကြားဘူးနားဝမရှိအကြာမြေဘဟုတုတခေါင်းပါလှသောအကျင့်ပုထုဇဉ်တရဝါသည်တအရိယာနံအဒတဝီဖျားအစရှိသောအရိယာပုဂ္ဂိုလ်တို့ကိုပညာစက္ခုဖြင့်မရှုမမြင်နှင့်အရိယာဓမ္မအကောဝီသောအရိယာဖြစ်သောရောက်စေတတ်သောအရိယာဖြစ်ကြောင်းတရား၌လိမ္မာကျွမ်းကျင်ခြင်းမရှိ၃အရိယာဓမ္မအဝိနိသောအရိယာဖြစ်ကြောင်းတရား၌ငါးပါးသောတံဝရဝီနီ၅ပါးသောပဟာနဝီနီတို့ဖြင့်ပယ်အပ်သည်ကိုလည်းမပယ်နိုင်စွန့်ထိုက်သည်ကိုလည်းမစွန့်နိုင်ဖျောက်တင်သည်ကိုလည်းမဖျောက်နိုင်လေ။လေတပုရိတာနံအာဒတ်တာဝီသူတော်ကောင်းတို့ကိုညံစက္ခုဖြင့်မြင်အောင်မရှုမမြင်၅တပုရိတာဓမ္မတာအကောဝီတော်သူတော်ကောင်းဖြစ်သို့ရောက်စေတတ်သောယထာဘူဒဉဏ်အစရှိသည့်တရားဓမ္မ၌လိမ္မာမှုမရှိ6တပုရိတာဓမ္မအဝိနိတောသူတော်ကောင်းဖြစ်ကြောင်းတရားဓမ္မ၌ပယ်အပ်ပယ်သင့်ပယ်ထိုက်စွန့်အပ်စွန့်သင့်စွန့်ထိုက်သည်တို့ကိုမပယ်နိုင်မစွန့်နိုင်မပြောင်းနိုင်လေထိုပုထုဇဉ်ဖြစ်သောတရားဝါသည်1ယုတ်တရားအစုကိုငါငါဟူ၍အတ္တအားဖြင့်ဆွဲလန်းစွာရှု၏နှင့်ရုပ်ရှိသည်လည်းဖြစ်သောဝေဒနာတင်ညာသင်္ခါရဝိညာဉ်ဟုဆိုအပ်သောနာမ်ခန္ဓာ၄ပါးသည်ဟူသောမိမိကိုယ်ကိုငါငါဟူ၍အတ္တအားဖြင့်ဆွဲလန်းစွာရှု၏၃နာမ်ခန္ဓာ၄ပါးသည်ဟူသောမိမိကိုယ်၌လည်းရုပ်ဝိထုအစုငါငါဟူ၍အတ္တဇွဲအားဖြင့်ရှု၏လေရုပ်ဝိထု၌လည်းနာမ်ခန္ဓာ၄ပါးကိုငါငါဟူ၍အတ္တဇွဲဖြင့်ရှု၏တဝေဒနာခန္ဓာကိုငါငါဟူ၍အတ္တဇွဲဖြင့်ရှု၏နှစ်ဝေဒနာခံစားမှုရှိသည်လည်းဖြစ်သောရုပ်တင်ညာတင်္ခါရဝိညာဉ်ဟုဆိုအပ်သောနာမ်ခန္ဓာ၄ပါးသည်ဟူသောကိုယ်ကိုငါငါဟူ၍အတ္တဇွဲအားဖြင့်ရှု၏၃နာမ်ခန္ဓာ၄ပါးသည်ဟူသောကို၌လေဝေဒနာကိုငါငါဟူ၍အတ္တဇွဲအားဖြင့်ရှု၏၄ဝေဒနာ၌လေနာမ်ခန္ဓာ၄ပါးသည်ဟူသောကိုကိုငါငါဟူ၍အတ္တဇွဲအားဖြင့်ရှု၏၁တင်ညာစေတသိက်တင်ညာခန္ဓာကိုငါငါဟူ၍အတ္တဇွဲအားဖြင့်ရှု၏နှစ်တင်ညာရှိသည်လည်းဖြစ်သောရုပ်ဝေဒနာသင်္ခါရဝိညာဉ်ဟုဆိုအပ်သောနာမ်ခန္ဓာ၄ပါးသည်ဟူသောကိုယ်ကိုငါငါဟူ၍အတ္တဇွဲအားဖြင့်ရှု၏သုံး
နံခန္ဓာ၄ပါးသည်ဟူသောကို၌လည်းတင်ညာကိုငါငါဟူ၍အတ္တဇွဲအားဖြင့်ရှု၏လေတင်ညာ၌လည်းနံခန္ဓာ၄ပါးကိုငါငါဟူ၍အတ္တဇွဲအားဖြင့်ရှု၏၁ဝေဒနာတင်ညာမှတဘာကုံသောစေတသိက်50ဟူကုံသောတင်္ခါရတရားတို့ကိုငါငါဟူ၍အတ္တဇွဲအားဖြင့်ရှု၏နေသင်္ခါရရှိသည်လည်းဖြစ်သောရုပ်ဝေဒနာတင်ညာဝိညာဉ်ဟုဆိုအပ်သောခန္ဓာ၄ပါးသည်ဟူသောကိုယ်ကိုငါငါဟူ၍အတ္တဇွဲအားဖြင့်ရှု၏၃နံခန္ဓာ၄ပါးသည်ဟူသောအတ္တ၌လည်းသင်္ခါရတို့ကိုငါငါဟူ၍အတ္တဇွဲအားဖြင့်ရှု၏၄သင်္ခါရ၌လည်းနံခန္ဓာ၄ပါးသည်ဟူသောရုပ်ဝေဒနာတင်ညာဝိညာဉ်တို့ကိုငါငါဟူ၍အတ္တဆွဲအားဖြင့်ရှု၏တိစိတ်တစ်ခုရုပ်60ဟုဆိုအပ်သောဝိညာဉ်ဝိညာဏခန္ဓာကိုငါငါဟူ၍အတ္တဆွဲအားဖြင့်ရှု၏နှစ်ဝိညာဉ်ရှိသည်လည်းဖြစ်သောနာမ်ခန္ဓာ၄ပါးရုပ်ဝေဒနာတင်ညာသင်္ခါရသည်ဟူသောအတ္တကိုငါငါဟူ၍အတ္တဆွဲအားဖြင့်ရှု၏လေနာမ်ခန္ဓာ၄ပါးသည်ဟူသောရုပ်ဝေဒနာတင်ညာသင်္ခါရ၌လည်းဝိညာဉ်ကိုငါငါဟူ၍အတ္တဆွဲအားဖြင့်ရှု၏လေဝိညာဉ်၌လည်းနာမ်ခန္ဓာ၄ပါးသည်ဟူသောရုပ်ဝေဒနာတင်ညာသင်္ခါရကိုငါငါဟူ၍အတ္တဆွဲအားဖြင့်ရှု၏အိုချစ်တပည့်စင်စစ်တော်ကဤသို့စိတ်စေတသိက်ရုပ်ဟူသောပရမတ္ထတရားခန္ဓာ၅ပါးတို့ကိုငါငါဤကိုဟူ၍စွဲမှတ်ထင်သောအချင်းအရာသည်တက္ကာယဒိဋ္ဌိမြည်တည်းစိတ်စေတသိက်ရုပ်ဟူသောပရမတ္ထတရား၃ပါးကိုပုဂ္ဂိုလ်တရားငါသူတပါးဟူ၍စွဲလန်းခြင်းကိုတက္ကာယဒိဋ္ဌိဟုဆိုခြင်းဖြစ်သည်လေသမားဖယားပြတနာတောင်း၍စားတောင်းမှုမေးလျှောက်သူဘာရဒွာဇပုံနာယဟန်တန်ဃာတော်များအားအေးမဆိုင်သူမထီမဲ့မြင်ပြုသူစံကုံမြေလေးပိတ်ဖြုံသူအလုံးမလုံးပဲသူများ၏လှုပ်ရှားကိုအမိန်သာထိုင်စားနေသူဟူ၍အထင်ရှိနေသူများသည်ယခုခေတ်၌သာရှိသည်မဟုတ်ဖျားလက်ထက်တော်ကပင်အထင်ရှားရှိခဲ့သည်အလုံးလုံးရမှပြင်သောကြောင့်သူမဟုတ်ပင်ပင်ပန်းပန်းလှုပ်ကန်ရမှကြောက်သောကြောင့်ဘာလုံးမှမလုပ်သူလူညွန့်ခူးစားသူဟုယဟန်တန်ဃာတော်တို့ကိုဆွဆွဲရဲသူများရှေးကလေးကပေါ်ခဲ့သည်ထို့သောတန်ခါကုံကိုပုတ်ခတ်ဆွဆွဲသူကလေသမားတယောက်ဖြစ်၏လေသမားဆိုတော့လေပေါင်းများစွာပိုင်သောလေပိုင်ရှင်ဖြစ်လေသည်လေကိုကိုယ်တိုင်လဲလှုပ်သည်ဆယင်းငါလဲခြားသည်ထိုသူ၏အမည်ကဘာရဒွာဇတွင်သည်ဘာရဒွာဇသည်ပုံနာလူမျိုးဖြစ်၏ရာဇဂျိုမျိုးတော်၏တောင်ဘက်သုံးကာဝုတ်ကိုးမိုင်တသာဝေသောနာလရွာသားသည်မျိုးဤတောင်မျက်နှာ၌တည်ရှိသည်ကိုအကြောင်းပြု၍ဒက္ခိနဂီရိဟု၍အမည်တွင်သောကြောင်ကြီးတစ်ကြောင်ထိုရွာ၌ရှိ၏အဆိုပါနာလရွာ၌နေထိုင်ကြသူဗုဒ္ဓဘာသာပုံနာများဤပင်လျှောက်တောင်းမှန်ချက်အရမြတ်စွာဘုရားသည်ထိုနာလရွာဒက္ခိနဂီရိကျောင်းသို့ကြွလာတော်မူသောနှစ်ကဖြစ်၏လေသမားကြီးဘာရဒွာဇပုံနာသည်မိမိပိုင်လေခွင်း၌ထွန်တုံပေါင်း900နွားကောင်ရီပေါင်း3000တို့ဖြင့်အကြီးကျယ်လဲထောမင်္ဂလာပွဲကြီးပြုလုပ်ကျင်းပနေ၏ထိုပွဲကအဘဲမြကြီးကျယ်သည်နည်းဆိုသောလဲထောယောက်ျားထွန်တုံပေါ်ကလူများကိုမဆူထားပြီးနွား3000တို့၏ကို၌အစမ်းတကျယ်ချဲလဲစင်တထား၏အချို့နွားများ၏ကိုတွင်ဝစ်လုံအညိုကြီးကိုခြုံလွှမ်းသည်အချို့ကိုအနီအချို့ကိုအပြာရောင်အချို့ကိုအစိမ်းရောင်ဂရီပါဖဲပြောင်ဝစ်လုံးကြီးများခြုံပေးထားသည်နွားဂျူတို့၌
ရွှေကရော့စသည်ရွှေကျဲငွေကျဲစီသောဂရိဘာကြီးများဖြင့်ပတ်ပတိုင်းနားတိုင်းထည့်သည်နွားတို့၏ခွာလီဘက်၌ငွေပြားခဲ့၍ဝတ်ပေးထားသည်နွားတိုင်းနွားတိုင်း၌အယောင်ငါးပါးပန်းငါးမျိုးပါသောပန်းကုန်းကြီးများစွတ်ပြီးချူကုန်းကြီးများကိုလည်းနွားကိုစီဆွဲပေးထားသည်အိုးစီဝိုင်းဒိုးဘက်ဝိုင်းအတီအမုတ်အကခုံမျိုးစုံလဲပါတော့ကြောင့်လဲခွင်းရန်တခုပွဲချင်းချင်းနဲ့အလွန်ဆိုပြနေ၏လဲထုံးမင်္ဂလာအဖွင့်အစီစဉ်ကဤသို့သည်နွားရှစ်ကောင်ကသောထွန်ကြီးကိုဆယ်ရှင်းတတုတ်ရှေ့ကထွက်စေသည်ဒီနောက်မှနွားလီကောင်နွားနှစ်ကောင်ကသောထွန်ငယ်မျိုးကိုခြံရန်၍လိုက်စေသည်လဲပိုင်ရှင်ဘာယဒွါဇပုံနာ၏စင်ရင်ထုံးဖွဲမှုကလည်းဝင်ကြွားလှပါပြီသည်တီးတံမှုတ်တံများအကြတွင်ဘာရဒွါဇပုံနာကအတပြား900တန်ပစိုးကိုဝစ်ပြီးလျင်တထောင်တန်စုလျားတစ်ဘက်ကိုဆက်လွယ်တိုင်းထားသည်နား၌ကြောင်းနီပရံများငကပန်၍ဥကောင်း၌မကိုက်ဆောင်ထားသည်ကြောက်စီလက်ကျက်လက်စွတ်ဒွါရယာရေဒနာခါချိုးဖြင့်ပြူပြူပြက်ပြက်စင်မြန်းကလက်ဝဲလက်ရာပုံနာလူလင်ပြိုများခြံရန်လျက်လေကသင်းထက်မှရှူစားနေ၏ချစ်မညီသောသူ၏ဇနီးပုံနေမှာကလက်အောက်ငယ်သာအချွေရံများနှင့်ပရိသတ်ကိုကျွေးမွေးဧကန်လျက်ရှိနေသည်နိုထမင်းပြားတင်လဲထောဘက်ကြိုက်တက်သောအစာကိုစားသုံးတော်မူပါဟုချိုးသားသောနှုတ်ခွန်းဖြင့်ရှွန်းရှွန်းဝေလျက်ရှိနေသည်ထိုချိန်၌မြတ်စွာဘုရားသည်ပါရဒွါဇပုံနာ၏အတိညာရင်ကျက်ခွင့်ကိုမြင်တော်မူသည်ဖြင့်နောက်ပါယဟန်တပါးမြမခေါ်ဘဲကိုတော်တပါးတည်းတပိတ်ပိုင်ကထိုလဲထောမင်္ဂလာပြုရာသို့ကြွတော်မူပြီးပါရဒွါဇအနီး၌ရက်တော်မူလေ၏တို့အခါလဲထောမင်္ဂလာ၌အာယုံဆွဲနေသောပါရဒွါဇပုံနာသည်ဗုဒ္ဓရက်လာသည်ကိုမြင်တော့မျက်နှာပြတ်သွားလေ၏အလိုက်ကန်းစိုးမတည်တတ်သူအလုတ်ကိုလာရောက်နှုတ်ဆက်နှောက်ဆက်သူကမ္မန္တခမ္မန္တရေဟုယူဆကဗုဒ္ဓဤလာခြင်းကိုမကြေနပ်ယုံမျှမကစိတ်ထဲကရှုတ်ချမိလေသည်မာဤသူမြတ်သည်လူရက်လူရွာ၌နေ၍လေလုတ်ကုံသွဲရောင်းဝယ်ခြင်းစသည်ဖြင့်ငါကဲ့သို့လုတ်ကင်ပြီးမူကဤသဗုဒ္ဓိကျွန်းအပြင်ဝယ်ဘသူမျှမရှင်းနိုင်သောလူတို့အုတ်ဆောင်အခေါင်အပြားဖြစ်နိုင်၏တို့ပါလျက်ဤသူကလူပြက်လူပြင်းမစွဲမတန်သူတို့ဤတလေဖြင့်ယတိယဟံပြုလေ၍ဖုံးသက်ဖြုတ်ဖုံးချက်သည်ချွေရစည်းစိမ်ကင်းလျက်စားရန်ထမင်းကိုမျှတောင်းလာရသည်တကားလူဖြစ်ရှုံးလေစွာဤတို့အမြင်တူသောအမြင်ဖြင့်ဖျားကိုမြင်လေသည်အလုလုရမှာကိုပြင်း၍တောင်းစားနေသည်ဟုထင်လေသည်အလျောက်ခက်စွာစွာပင်ပါရဒွါဇာကဗုဒ္ဓကိုပုတ်ခတ်၍ခတ်နေနေဆိုလေ၏မေပြူထွားတက်ရွယ်နှင့်ရှုခြင်းပွဲကောင်းလာသောအိုယဟံအကျွန်ုပ်ကအရှင်ကဲ့သို့နှစ်မျိုးဆလောက်လှခေါင်ရောက်သော6သွဲရောင်ဝါလက္ခဏာကြီးငယ်အန်ချီပွဲတို့နှင့်တင့်တယ်ပြည့်စုံသည်ကမဟုတ်ပါလီကုန်သို့သောကျွန်ုပ်တို့ကလူယောက်ျားပိတကြကုန်၏လူတို့ကံမဇရိတ္တ၌လုံလကျိုးကုတ်အာထုတ်လောက်ကင်မှုရှိကြသဖြင့်စီးစိမ်ဘဝဖြင့်လှလှပပနေထိုင်နိုင်ကြပါတုံသေး၏အရှင်ကဲ့သို့တော်သူသည်အကျွန်ုပ်တို့ကဲ့သို့ယောက်ျားပိသားစွာအာထုတ်လောက်ကင်ပြီမူကားအဘယ်မှလျင်မကြီးဘဝပဲရှိပါမည်နီလူဆိုစလောက်ရှမ်းရှမ်းတော့ကြီးဘဝနိုင်သူပါပြီ။အိုယဟံရင်တို့မပေါ့မပြင်းလူချင်းတူအောင်ကြမ်းဆောင်ကျိုးကုတ်စွမ်းအားထုတ်လုတ်ကင်ကောင်းပါလျက်အရှင်ကသရောင်းသားတို့၏အလိတောင်းရန်စားတောက်ခြင်း၌အဘဲကြောင့်ပြုံးမွေ့နေပါသည်။တနာစပွဲကောင်းလီစွာယောက်ျားရင်မာကြီးဖြစ်လျက်နှင့်ခွက်လက်ဆွဲ၍တောင်းစားနေသည်မှာရှက်ဖွယ်ကောင်းလီစွာဖြေအိုဘာရဒွါဇလဲထွန်ချင်းကိစ္စကိုတင်တာလျင်ပြုရသည်မဟုတ်ပါတကားငါလဲပြုလျက်ပင်ရှိပေ၏ဝိမု ക്തി ဖလဝိမလွတ်မြောက်ခြင်းကိုရာခြင်း၏အကြောင်းဖြစ်သောကောင်းသောလေကွက်ကို
ငါဒီလဲလောက်ကိုင်းနေလျက်ပါပုံနာမေအိုယဟန်ဂေါရမငါဒီလဲလဲလှုပ်လဲလှုပ်လျက်ပင်ဟူအသင်ဆိုကားဆိုပေ၏သို့သောအသင်လဲကိုလဲကျွန်ုပ်မမြင်ရမတွေ့ရလဲသမားတို့၏ပစ္စည်းကရိယာဒဇာပလာဖြစ်သောထွန်တန်းထွန်သွာကျွဲနွားလူသူကူပန့်သမှုပြုကြသည်ကိုလဲမမြင်ပါတကားတို့ပါလျက်နှင့်ဘဲအတွက်အသင်မူသားဆိုပြီးသည်ဖြေအိုဘာရဒွာဇာငါသည်ပါတိမောက္ခတံဝရာတိဟူသောလေအိန္ဒြိယတံဝရာတိဟူသောလေအာဇီဝပါရိတုဒ္ဓိတိဟူသောလေပစ္စယတန်ဒိတိတတိလာတိဟူသောလေပြင်ကိုတီထွင်ထွန်ရဲ၍ထက်တန်သောတရာမျိုးစေ့ကိုစိုက်ပျိုးကျဲချသဖြင့်တမထဝိပဿနာဟူသောယတ္တကိုငါနေညပွားလျက်နေ၏ပါတိမောက္ခတံဝရဟူသည်တန်တရားဝေစင်းရဲ့မှကင်းလွတ်စေတတ်သောသီလတရားစုအာပတ်ခုနှစ်ပုံအိန္ဒြိယတံဝရဒီဟူသည်စက္ခုစသောအိန္ဒြေ6ပါးကိုစောင့်စည်းလုံခြုံစေမှုအာဇီဝပါရိတုဒ္ဓိဟူသည်ထဝင်းကျင်မှစင်ကြဲသောအတ္တမွေးဝမ်းကြောင့်ပစ္စယတန်ဒိတိတတိလဒီဟူသည်စွန်တင်ကံကြောင်းစေပစ္စည်းလေးပါ၌ကောင်းစွာစင်ကြယ်သဖြင့်မှီယူသုံးဆောင်မှုအရိယာမတ်ဖို့ဒီဟူသောအတီးကိုပီးစီးရင့်မာစေတည်းအိုဘာရဒွာဇတမာတိတမာတမာတိသည်ထွန်တုံထွန်သွားနှင့်အလားတူ၏တမာတင်ကပ်ပတမ္မာဝါယမသည်နွားများနှင့်အလားတူပေ၏တမ္မာဒိဋ္ဌိစသည်တို့သည်နှင်တန်နှင့်တူကုန်၏အိုဘာရဒွာဇငါသည်တမ္မာတိတမ္မာတမာတိထွန်တုံထွန်သွားဝယ်တမ္မာတင်ကပ်ပတမ္မာဝါယမသည်ဟူသောနွားကိုကလျက်တမ္မာဒိဋ္ဌိစသောနှင်တန်များဖြင့်အဖန်ဖန်ထွန်ရက်နေသူဖြစ်ရကားငါသည်လည်းတရားလေသမားကြီးဖြစ်၏ထို့ကြောင့်ငါကိုငါလဲသမားဟုဆိုခြင်းဖြစ်သည်မြတ်စွာဘုရား၏အဖြေကိုကြားရလေသောဘာရဒွာဇပုံနာသည်ပါရမီဉဏ်ရင့်တန်သူဖြစ်သည့်အလျောက်တထွာပြတထောင်မြင်လာသည်သစ္စာလေးပါးကိုမြင်တတ်သောသောတာပတ္တိဖို့သို့ရောက်သွား၏အတိဉဏ်ရင့်တန်သောပုံနာသည်ဤမြသောတရားကိုဟောကားမြဖြင့်ပင်လျှင်မြတ်စွာဘုရားအပေါ်၌ခွက်လက်ဆွဲ၍တောင်းစားနေသူဟူသောအမြင်ကွယ်ပသွားကအမားကိုဝန်းခံလျက်ဖျားထံ၌တရဏဂုံယူပြီးလျင်ပစ္စည်းလေးပါးဒါရက်ကခံ၍ဖျားကိုကိုးကွယ်စည်းကပ်လေ၏ဘာရဒွာဇပုံနာ၏ရှောက်ထားတောင်းမှန်ချက်အရမြတ်စွာဘုရားသည်စတဝါမြောက်ဝါကိုအဆိုပါနာလရွာဒက္ခိဏဂီရီကျောင်း၌ဝါကတ်တော်မူသည်အစွဲပြောက်ကင်းဤပြတနာတက်မှခြင်းမေးလျှောက်သူယဟန်တပါအခါတပါ၌မြတ်စွာဘုရားသည်ယဟန်တို့အားအတ္တစွဲမထားကြဖို့တက်မှခြင်းကင်းကြောင်းတရားကိုဖောင်ကိုဥပမာတင်စား၍ဟောကြတော်မူ၏လူတယောက်သည်ခရီးသွားလေ၏လမ်း၌မြေကြီးတစ်ခုခံနေ၍ခတ်နေသည်ထိုအခါထိုသူသည်တစ်ဖက်ကန်းသို့ရောက်ရှိရေးအတွက်ဖောင်တစ်ခုကိုဖွဲ့၍ကူ၏ကန်းတစ်ဖက်သို့ရောက်သွားလေပြီတစ်ဖက်ကန်းသို့ရောက်သွားလေသောအခါဤဖောင်သည်ငါအားကျေးဇူးများလှပေးသည်ဟူ၍ထိုသူသည်ဖောင်ကိုခေါင်းပေါ်တင်၍ရွက်ထားခဲ့သောဖောင်၌ပြုတ်ဝဲကိစ္စကိုပြုတ်သည်မမြည်ထိုဖောင်ကိုကုန်းပေါ်၌ဆဲတင်ထားခဲ့ခြင်းသို့မဟုတ်ရေ၌မျောခြင်းပြုလုပ်တော်သာပြုတင်သောကိစ္စကိုပြုသည်မြည်၏ဟုဟောတော်မူပြီးလျင်အိုယဟန်တို့ဤရတူပင်ငါသည်ဖောင်ဥပမာကိုဟောတော်မူ၏ထွက်မြောက်ဖို့သာဖြစ်သည်ဆွဲယူဖို့မဟုတ်ယဟန်တို့ဖောင်ဥပမာတရားကိုသိရသောသင်တို့သည်တရားတို့ကိုပင်စွန့်ပယ်ကြရကုန်မည်မတရားကိုကစူဖွဲမရှိကုန်အိုယဟန်တို့
သူတော်ကောင်းတို့၏တရား၌ဆုံးမယဉ်ကျေးပြီးသောငါ၏တပည့်သားတော်သည်ကယုံနံဝိထုအစုစုတို့ကိုငါဟာငါကိုဟုအတ္တဆွဲများဖြင့်မကြည်ရှုငါဟာမဟုတ်ငါမဟုတ်ငါကိုမဟုတ်ဤတို့ရှုကြည့်စင်ကျင်လျက်တစုံတရာကိုမျှမတက်မချေမဆွဲလန်ချေဤတို့ဟောတော်မူလေရာတရားနာနေသောယဟန်တစ်ပါးကဤတို့မေးလျှောက်လေ၏မေမြတ်စွာဘုရားအပြင်ပါ၌တစုံတရာမရှိခဲ့ပါသောတတ်မှတ်ခြင်းဖြစ်ရပါသလောဖြေဖြစ်ရ၏ယဟန်အိုယဟန်ဤလောက၌အချို့သူကငါမှာဖြစ်ပြီးသောအရာသည်မရှိခဲ့ငါမှာဖြစ်ပေါ်မည့်အရာကိုမရခဲ့ဟုတတ်မှတ်ခြင်းဖြစ်၏၎င်းအတွက်ထိုသူသည်စိုးရိမ်၏ပူပန်၏ငိုကြွေး၏ရင်ခတ်လက်တီမြည်တမ်း၏တွေ့ဝေမိန်မော၏ဤသို့အားဖြင့်အပြင်ပန်းတစုံတရာမရှိဘဲတတ်မှတ်ခြင်းဖြစ်၏မေအရှင်ဖေဟာအပြင်ပ၌တစုံတရာမရှိခဲ့ပါသောမတက်မမတ်ဖြစ်ရပါသလောဖြေဖြစ်ရ၏ယဟန်အိုယဟန်အချို့ကငါမှာဖြစ်ပြီးအရာသည်မရှိခဲ့ဖြစ်ရမည့်အရာကိုမရခဲ့ဟုတတ်မှတ်ခြင်းမဖြစ်ခဲ့ပါကြ၏၎င်းသည်မစိုးရိမ်မပူပန်မငိုကြွေးရင်ခတ်လက်တီးမမြည်တမ်းမတွေ့ဝေမမိန်မော်ကြီးဤတို့မတက်မမတ်ခြင်းဖြစ်ရ၏မေအရှင်ဖေဟာအတွင်း၌တစုံတရာမရှိခဲ့သောမတက်မမတ်ခြင်းဖြစ်ရပါသလောဖြေဖြစ်ရ၏ယဟန်အိုယဟန်အချို့ကဤသည်ပင်လောကဤသည်ပင်ကိုပုဂ္ဂိုလ်သူငါမိမယောက်ျား၎င်းသည်ခံစားအရာသည်ဆွဲမြဲ၏ပြောင်းလဲမရှိတည်တံ့၏မပြည့်စည်မြဲတကဲ့သို့တည်နေ၏ဤသို့အယူအဆွဲရှိ၏၎င်းသည်အလုံးသောအယူအဆွဲ၏ဖြစ်ပွားရာတည်ရာထကြွားခြင်းဆွဲယူခြင်းကိန်းနေခြင်းတို့ကိုပယ်ဖျောက်ကြရန်အလိုငှာ၎င်းအလုံးသောကိုယ်အစုကိုခွင်းလွှတ်ရန်အလိုငှာ၎င်းတက်မှတ်ခြင်းကုန်ခန်းရေးအလိုငှာ၎င်းတက်ဆွန်းကင်းရန်အလိုငှာ၎င်းလက်စသက်ချုံငိမ့်ရန်အလိုငှာ၎င်းတောကမီအေးရန်အလိုငှာ၎င်းဖျားကဖြစ်စေဖျားဤတပည့်ကဖြစ်စေဟောညွန်သည်ကိုကြားသိရသော။အိုပြဲ့ရအောင်မည်တကားပြဲ့ရအောင်မည်တကားမဖြစ်ပွားရတော့အန်တကားဟုစိတ်၌ဖြစ်ပေါ်လေသည်၎င်းသည်စိုးရင်ပူဆွေးငိုကြွေးမြည်တမ်း၏တွေ့ဝေမိန်မော၏ဤသို့အတွင်း၌တစုံတရာမရှိသောမရှိဘဲလျက်ပင်တတ်မှတ်ခြင်းဖြစ်၏မေမြတ်စွာဘုရားအတွင်း၌တစုံတရာမရှိခဲ့သောမတက်မမတ်ဖြစ်ရပါသလားဖြေဖြစ်ရ၏ယဟန်အိုယဟန်အချို့ကဤဒီကလောကဤဒီကကိုပုပ်ကိုသူငါမိမယောက်ျားဟုမစွဲခံစားအပ်ရာဖြစ်၏မြဲစွဲ၏စသည်မစွဲဖျားဖြစ်စေဖျားတပည့်ဖြစ်စေဤလောကစင်ရဲကုံဆုံး၍တောကမီငိမ့်၏ငိမ့်၏တရားဟောကြသည်ကိုကြားသိရသောပြည့်ရတော်မည်ပြည့်ရတော်မည်စသည်စသည်အယူအဆွဲမရှိ၎င်းသည်စိုးရိမ်ပူဆွေးငိုကြွေးမြည်တမ်းတွေ့ဝေမိန်မောခြင်းမဖြစ်ဤသို့အတွင်း၌တစုံတရာမရှိသောတတ်မှတ်ခြင်းဖြစ်ရ၏ဟုဟောတော်မူသည်ကိုထိုထိုယဟန်သည်နှစ်သိမ့်လေ၏မေစိမနိကေမူလပန္နာတကံလူပကံလူပမတုတ်တံမှအမြဲဆုံးပြတနာဥစ္စာကျင်းဆောင်သူအရသာအသက်ရှင်မှုမေးလျှောက်သူအာလာဝကဘလူအာလာဝကသူစီလောမခရလောမတို့သည်ဘလူကြီးများ၏အမည်နာမတို့ဖြစ်ကုန်၏ရင်းသုံးမျိုးတို့အနက်အာလာဝကဟူသောအမည်နာမပိုင်ရှင်ဘလူကထူးခြားစွာထင်ရှားသောဘလူကြီးဖြစ်လေသည်အာလဝီပြည်အနီး
ညောင်မင်းကြီးတပင်၌နေ၏တနေ့သောအခါထိုညောင်မင်းတို့ဖျားသခင်ရောက်သွားရာမှစ၍နိပတ်တော်များ၌အာလာဝကချုပ်ခန်းဟူသောတခန်းတနာဂန္ဓာသစ်တစ်ခုဖွင့်လျက်ရသည်အထိဖြစ်လာသောအောင်ချင်းရှစ်ပါးသမိုင်းဝင်ဘလူးကြီးဖြစ်၏ခတ်ထံလှစွာသောထိုအာလာဝကသည်ဗုဒ္ဓ၏အစုံအမဗုဒ္ဓ၏ဩဝါဒကိုခံယူပြီးနောက်အခါတစ်ပါးတွင်ဖျားသခင်ထံသို့ချဉ်ကပ်လျက်တင့်အပ်လျောက်ပတ်စွာသောနေရာ၌နေ၍ရှိခိုးပြီးလျင်မိမိဝန်းတွင်၌မရှိမလင်းဖြစ်နေသောအောက်ပါပြတနာကိုဖျားသခင်အားလျှောက်ထားမေးမြန်းခြင်းပြုလေ၏မေအတိုင်းမတည်သောတပင်ညုတညံတော်သခင်အရှင်ဖျားဤလောက၌စိန်ကြောက်ပလဲမြဲ့ရွယ်တန်တာအစရှိသောလူသုံးပစ္စည်းရေဒနာတွေများစွာပင်ရှိခဲ့ပါသည်မိမယောက်ျားမဟုတဦးတယောက်သောလူသားအတွက်အဘယ်မြည်သောရေဒနာအဘယ်မြည်သောဥစ္စာမျိုးသည်အဖို့တန်၍အမျက်ဆုံးဖြစ်ပါသည်အဘယ်ဥစ္စာကိုအမျက်ဆုံးဥစ္စာဟု၍ဆိုအပ်ပါသည်တက္ကထာဝတ်ကတန်ရုပ်ပါဠိတော်ဖြေကောင်းစွာမှတ်သားနိုင်ယူလော့အာလာဝကဤလောက၌ဟူဟူညာညာလူသားဤအမျက်ဆုံးဥစ္စာအဖို့အတန်ဆုံးသောဥစ္စာကစိန်ကြောက်ပလဲလဲမဟုတ်မြဲ့ရွယ်တန်တာနီလာစသည်တို့လဲမဟုတ်ကုန်တရာတိသာလျှင်အမျက်ဆုံးဥစ္စာဖြစ်သည်ဖျားတရားတန်ဃာတိဟူသောယေရနာမြတ်သုံးပါးနဲ့ကိုစီကပ်ခိုးကိုမြေနူရတနာယုံကြည်ခြင်းတရာကိုအမျက်ဆုံးဥစ္စာဟု၍ငါဆိုပေ၏မေဖုံးတော်ကြီးလာသောမြတ်စွာဘုရားနေမချရမချအမြဲတစေအားဖြင့်ပွားများအပ်ကျင့်ကြံအပ်စီးပူးအပ်သည်ရှိသောအဘယ်မြည်သောကျင့်ဆောင်မှုမျိုးသည်ချမ်းသာခြင်းသို့ရောက်အောင်ပို့ဆောင်ပေးနိုင်ပါသနည်းဖြေအိုအာလာဝကသူတော်ကောင်းတရားကိုနေရမချလက်ဆွဲထား၍ပွားများခြင်းကျင့်ကြံခြင်းစီပူခြင်းသည်ကောင်းသောကျင့်ဆောင်မှုမြည်၏ယင်းသူတော်ကောင်းတရားပွားများကျင့်ကြံစီပူအပ်သည်ရှိသောချမ်းသာခြင်းသို့ရောက်အောင်ပို့ဆောင်ပေးနိုင်၏မေဖုံးတော်ကြီးလာသောအရှင်ဘုရားချိုဆက်ချင်ဖန်ခါအငန်းဟု၆တန်သောဩဇာအရသာ၆မျိုးရှိပါ၏ယင်း၆မျိုးအနက်တွင်အဘယ်အရသာအဘယ်ဩဇာသည်အကောင်းဆုံးဖြစ်ပါသနည်းဖြေအိုအာလာဝကနာလောအရသာအပေါင်းတို့တွင်မှန်သောစကားကိုဆိုခြင်းသည်ဟူသောသစ္စာအရသာသည်အကောင်းဆုံးဖြစ်ပေ၏မေဖုံးတော်ကြီးလှသောမြတ်စွာဘုရားအသက်ရှိမှုအစူစူဝဲအဘယ်မြည်သောအသက်ရှိမှုကိုအမျက်ဆုံးသောအသက်ရှိခြင်းဟု၍ဆိုကြပါကုန်သည်ဖြေအိုအာလဝကနာလောအတိအလိမ်မှာဉာဏ်ပညာဖြင့်ခန္ဓာအစဉ်အသက်ရှင်ရခြင်းကိုအမျက်ဆုံးအသက်ရှင်ခြင်းဟု၍သူတော်ကောင်းတို့ဆိုကြကုန်၏နိဗ္ဗာန်ခရီးအနီးအဝေးပြတနာဝေတလောနေတလောမေးလျှောက်သူရေဝတနတာရေဝတမြည်သောနတာသည်ဖျားထံ၌တရားနာရဘူး၏နိဗ္ဗာန်သည်တန်တိဒုက္ခစင်စစ်အေးချမ်းတာယာလှသည်ဟူသောစကားကိုမကြာခဏဆိုသလိုပင်ကြားရသူဖြစ်၏တနေ့တ၌ထိုနတာသည်နိဗ္ဗာန်ကိုတွေးကြည့်လေ၏နိဗ္ဗာန်သည်အေးချမ်းတာယာလှသည်ဟုဗုဒ္ဓကဟောတော်မူ၏ထိုနိဗ္ဗာန်သည်အဘယ်သို့တာယာလေသနည်းအဘယ်မျှအေးချမ်းလေသနည်းထိုနိဗ္ဗာန်၌ဘာရီရှိလေသနည်းဘာရီပေါ်လေသနည်းအဘယ်မျှပျော်စရာကောင်းလေသနည်းထိုနိဗ္ဗာန်သို့ရောက်အောင်အဘယ်လမ်းကသွားလေသနည်းအဘယ်မျှခရီးဝေးလေသနည်းဟုတွေးကြည့်သည်အဖြေကရေးရေးမျှပဲမထင်လေထိုကြောင့်နိဗ္ဗာန်ခရီးအနီးအဝေးနှင့်အဘယ်လမ်းကသွားရသည်ကိုသိလိုလှသောရေဝတအနတသည်တနေ့သောအခါတွင်ဖျားထံတော်သို့ချင်းကပ်ပြီးလျင်ဤသို့မေးမြန်းလျှောက်ထားလေ၏မေမြတ်စွာဘုရားနိဗ္ဗာန်သည်အဘယ်မျှခရီးဝေးပါသနည်းထိုနိဗ္ဗာန်၌မြည်သည့်အရာတွေရှိပါသနည်း
ထိုနိဗ္ဗာန်သို့သွားလိုသောအဘယ်လမ်းကသွားရပါသနည်းဖြေခြေသားရေဝတ္တမှတ်သားနာယူလောတဲ့အမေးကိုငါဖြေကြအံ့ခြေသားရေဝတ္တအကျဉ်နိဗ္ဗာန်ဟူသောအရက်သည်ရှိ၏ထိုနိဗ္ဗာန်အရက်၌လည်းမဖြစ်အိုလည်းမအိုသိလည်းမသိရွှေ့လည်းမရွှေ့တဖန်လည်းပရိသန္တိမနေလောကလမ်းဆုံးအရက်သည်ထိုရက်သို့ခြေခြင်းကုံချောင်းလှဲယထာတို့ဖြင့်တွားခြင်းဖြင့်တိအပ်၏ဟူ၍၎င်းမြင်အပ်၏ဟူ၍၎င်းရောက်အပ်၏ဟူ၍၎င်းငါမဆိုငါမပြောငါမဟောအိုချစ်သားရေဝတ္တလောကလမ်းဆုံးခရီးဆုံးဖြစ်သောထိုနိဗ္ဗာန်သို့မရောက်လီပဲလေဆင်းရဲခြင်းကင်းပြီးဆင်းရဲခြင်းကင်းအောင်ပြုတတ်သည်ဟူ၍ငါမဆိုငါမပြောငါမဟောအိုချစ်သားရေဝတ္တစင်စစ်တော်ကအယံအမောင်းအပြင်တလန်လောင်းမြတာရှိသောအမတ်တင်ညာစိတ်နှင့်တကွသောဤကိုယ်ကောင်း၌သာလျှင်သင်္ခါရဒုက္ခသည်ဟူသောပြုပြင်ဖန်တီးမှုစင်ရဲ့လောကကို၎င်းယင်းတင်္ခါရလောက၏ဖြစ်ကြောင်းကို၎င်းယင်းတင်္ခါရလောက၏ချုပ်ဆုံးရာနိဗ္ဗာန်ကို၎င်းယင်းနိဗ္ဗာန်သို့ရောက်ကြောင်းအကျင့်ကို၎င်းငါပြည့်ညတ်တော်မူ၏သိစေတော်မူ၏အိုချစ်သားဟေဝတာလောက၏အဆုံးဖြစ်သောနိဗ္ဗာန်သို့ခြေခြင်းသွားခြင်းဖြင့်သို့မဟုတ်စင်မြင်ယထာလှေစသောယင်ကိုစည်း၍သွားခြင်းဖြင့်တယံတစစ်ရောင်ရွေးမြမရောက်အပ်မရောက်ကောင်းအိုယေဝတ္တနတ္တလောကအဆုံးဖြစ်သောထိုနိဗ္ဗာန်သို့မရောက်ဘဲလျှက်လေစင်းရဲမှလွတ်မြောက်ခြင်းသည်မရှိအိုယေဝတ္တနတ္တစင်စစ်သောနိဗ္ဗာန်ဟူသည်ကလူတို့မိတင်းနေထိုင်ရာမြို့ပြပြည်ရွာစသည်တို့ကဲ့သို့တရားဒေသမရှိလေမရှိသောကြောင့်ယထာမြင်စင်စသောယင်ဖြင့်၎င်းလှဲယင်လှေယင်ခြေခြင်းသွားခြင်းဖြင့်၎င်းသွား၍ရောက်အပ်သည်ရောက်ကောင်းသည်မဟုတ်စင်ကြဲသောဝိတုဒ္ဓိပရိပတ်မြတ်သောအကျင့်ဖြင့်သာရောက်အပ်၏ရောက်ကောင်းသည်မဉ္ဉံဖူဉ္ဉံဖြင့်သာကြည့်၍မြင်နိုင်သည်စင်ရဲ့ခတ်သိမ်းငြိမ်းရာဖြစ်သောထိုနိဗ္ဗာန်ကဧကံရှိသည်သာသည်ဤနိဗ္ဗာန်သို့မရောက်သေးသမျှကာလပတ်လုံးဆင်းရဲဒုက္ခမှကင်းသည်မရှိတက္ကထာဘုရားကဒေဝတာတန်ယုံမှလူတတံတူခြင်းပြတနာရှင်းနှင့်ယခုနှိုင်းရှင်ချက်မေးလျှောက်သူပုံနာတကြွယ်တူအခါတစ်ပါး၌မြတ်စွာဘုရားသည်အာလဝီပြီးနွားသွားလမ်းကြောင်းအနီးဒဇင်မြိုင်၌သိရွယ်အခင်ပေါ်ဝဲတရင်သုံးနေတော်မူ၏ထိုအခါပုံနာတကြွယ်တယောက်သည်မြတ်စွာဘုရားရှိရာသို့ချင်းကပ်လာပြီးလျှင်လျှောက်ပတ်သောနေရာ၌ထိုင်၍ဖူးမြော်ကြော့လေ၏ပြီးလျှင်ရှ िख ိုး၍သူစိတ်တွင်၌မရှင်းမလင်းဖြစ်နေသောပြေတနာဖြင့်မြတ်စွာဘုရားအားမေးလျှောက်ခြင်းပြုလေ၏မေအိုအရှင်ဂေါတမကဘာဦးကာလ၌ယုဇနာပေါင်းတသောကျေပြန်သောဤဇဗုဒိတ်ကျွန်းလောကသည်အဝီစီကဲ့သို့လူတို့ဖြင့်ပြည့်ကျက်ပြုသိမ့်လျက်ရှိပါတည်းရွာနေကုန်မင်းနေပြည်တို့သည်ကျက်ပြန်မကြအလွန်စီကားလှပါကုန်တည်းဤသို့ရှေးလူကြီးသူမများပြောစကားကိုကြားပူပါသည်အိုအရှင်ဂေါတမယခုအကျွန်ုပ်တို့မျက်မှောက်လောက၌မူကားလူတွေကုန်နေပါ၏လူ၏ပါသောအတွင်သာထင်ပါ၏ရွာများသည်လည်းတောဖြစ်ကုန်၏နီကုံများသည်လည်းနီကုံမဟုတ်မြို့များသည်လည်းမြို့မဟုတ်ဘဲတောဖြစ်ကုန်ပါပြီအဘဲเจ้าမာနီဖယားဖြေအိုပုံနာယနေ့လူတို့သည်ရှေးကဘာဦးခေတ်ကလူများနှင့်မတူတော့ကုန်အာဓမရာဂရတမတင်သောအရာကိုအာသာငန်းငန်းဆွဲလန်းမှုပြင်းစွာဖြင့်တက်ခြင်းဖြစ်လာကုန်၏ဝိတမလောဘဘီပူတာလူသည်ထက်ပို၍အလွန်ကျွန်လောဘရမက်ကြီးလာကုန်၏မိစ္ဆာဓမ္မပရိတာမှားသောသဘောမမှန်သောအယူအဆဖောက်ပြန်သောသုံးသက်ချက်တို့ဖြင့်တစ်ခုလုံးဖုံးလာကုန်၏ထိုလူတို့သည်ဇီဝိန်ကိုချွေတည်စေတတ်သောထက်လာစွာသောလက်နက်တို့ကိုကင်ကြကုန်ပြီးသော
အချင်းချင်းတက်ဖြတ်နေကြကုန်၏ရှင်တို့တက်ခြင်းကြောင့်လူပေါင်းများစွာတို့တည်တည်ပျက်စီးကြရကုန်၏အိုပုံနာဤတို့အချင်းချင်းတက်၍တက်တန္တရကကြီးဆိုင်ခြင်းသည်လူဦးရေနေပါခြင်းအသက်တူခြင်း၏အကြောင်းရင်းတစ်ရပ်ဖြစ်ပေသည်အိုပုံနာတဘာသောအကြောင်းကိုငါဆိုပေအောင်အံအာဓမရာဂဝိတမလောဘမိစ္ဆာဓမ္မတိဟူသောတရားကိုအကျင့်ဆိုဉာဏ်ဆိုဝတိဆိုတို့လွှမ်းမိုးလျက်ရှိသောယနေ့ခေတ်ယနေ့အခါ၌လူတို့လောကိုင်းစားသောက်မှုဖြစ်မြောက်ရန်အတွက်မိုးသည်ကောင်းစွာမရွာသောကြောင့်ငတ်မွခြင်းပေသည်ဖြစ်လာ၏ဆိုက်ပြိုးအပ်သောတိနှံစဘာများညံပြင်းခြင်းပိုးကြခြင်းဖလံဖြူနာဆွဲခြင်းဆိုင်ပြူသမျှပင်တန်ကြီးသာကြံ့ချင်းစသောမလိုလားအပ်သောအရာတို့သည်ဖြစ်လာကုန်၏ယင်းတို့မိုးခေါင်ရေရှားငတ်မွအခေါင်းပါခြင်းကြောင့်လူတို့သည်တေကြီးပျက်စီးကုန်ကြရလေ၏အိုပုံနာဤဒုဘိခန္ဓရကတ်အငတ်ဘေးဆိုးကြီးဆိုင်၍တေကြီးပျက်စီးရခြင်းသည်လေလူဦးရေယောနေခြင်းအသက်တူခြင်းဤအကြောင်းရင်းတရပေသည်အိုပုံနာတပံတပါသောအကြောင်းဖြစ်ရကိုငါဆိုအောင်အံယခုခါ၌လူတို့ကိုခြင်းတရားပြက်လီသောကြောင့်နဗလူတို့သည်ကြောက်မက်ဖွယ်ရာခက်ထန်စံကျုပ်လှစွာကုန်သောလက်ပါးစီဘလူများကိုလူရွာသို့ဆင်းလွှတ်ကြကုန်၏ထင်းတလုံးမျိုးဝါဖန်းစားစီကြကုန်၏မကောင်းဆိုရုပ်ဘုတ်ပိတ်တာမူယင်းဘလူတို့၏ဖန်းစားခြင်းကြောင့်လူပေါင်းများစွာတို့တေကြီးပျက်စီးကြရလေ၏အိုပုံနာဤတို့ဘလူးများဖန်းစား၍ယောဂန္တရကတ်စိုက်သည်ဖြင့်တေကြီးပျက်စီးကြရခြင်းသည်လဲလူဦးရေယောနေခြင်းအသက်တူခြင်းမြို့ရွာနေကုန်ဇဏပုတ်တို့တောတိဖြစ်ကုန်ခြင်း၏အကြောင်းရင်းတရပေသည်မြတ်စွာဘုရားသည်လူဦးရေယောနေရခြင်းအသက်တူရခြင်းအကြောင်း၃ပါးကိုပုံနာအားဟောကြားတော်မူပြီးသည့်အစုံ၌ပုံနာသည်နှလုံးရွှင်ပြအလွန်ဝမ်းမြောက်သောအမှုရာဖြင့်ဤသို့လျှောက်ထားလေပြီ။အိုအရှင်ဂေါတမအရှင်ဤဖြေဆိုချက်ခါအလွန်နှစ်သက်ဖွယ်ကောင်းပြီစွာအလွန်နှစ်သက်ဖွယ်ကောင်းပြီစွာမှောက်၍ထားအပ်သောအိုကိုလှံပြလိုက်သည်နှင့်တူလှပါသည်။ဖုံးထားသောအရာဝတ္ထုကိုဖွင့်ပြလိုက်သည်နှင့်တူလှပါသည်။မျက်စိလည်းလမ်းမှနေသူအားလမ်းမှန်ရောက်အောင်ဆောင်ပို့ပေးလိုက်သည်နှင့်တူလှပါသည်။မဲမောင်နေသောအခန်းကြီးအတွင်၌စီမီးတစ်စောင်အလင်းအောင်ထွန်းညှိပေးလိုက်သည်နှင့်တူလှပါသည်။အိုအရှင်ဂေါတမများစွာသောအကြောင်းတို့ဖြင့်အာဓမရာဂတရားဝိတမလောဘတရားမိစ္ဆာဓမ္မတရားတို့ကိုအရှင်ဘုရားဟောကြားအပ်ပြီးအကျွန်ုပ်သည်အရှင်ဘုရားကို၎င်းအရှင်ဘုရား၏တရားတော်ကို၎င်းတပည့်တန်ခါအပေါင်းကို၎င်းကူးကွယ်ပါ၏စီးကပ်ပါ၏အရှင်ဂေါတမသည်အကျွန်ုပ်အားယနေ့မှစ၍အတ္တထံဆုံးယေရနာ၃ရက်ကိုစီးကပ်ကိုးကွယ်သောဥပဒကဟူ၍မှတ်တော်မူပါဖေယတိကနိဗ္ဗာန်အင်္ဂုတ္တပါဠိတော်၆ခုမြောက်အာဓမရာဂ၃မှယဟန္တာစုတေလျင်ပြန်၍ဖြစ်မဖြစ်ပြေတနာမေးလျှောက်သူဝိသပရဘိုက်အကျင့်သီလကိုခြင်းတရားကောင်းသူကုသိုလ်ကောင်းမှုပြုသူများကွဲလွန်သွားသောအခါကောင်းရာသူဂတိဘဝသို့လာရသည်လူဘဝနတ်ဘဝမြမဘဝသို့ရောက်ကြရသည်ဟုဆိုကုန်၏သူဖြစ်ခဲ့သောဖခင်ယဟန္တာပုဂ္ဂိုလ်များထက်အကျင့်သီလကောင်းသူအကျင့်သိက္ခာနှင့်ပြည့်စုံသူမရှိသို့မရှိသောကြောင့်ထိုဖျားယဟန္တာပုဂ္ဂိုလ်များကွဲလွန်သွားသောအခါအဘေဘဝသို့လာရောက်ကြပါသည်။လူပြည်၊နတ်ပြည်၊ဗြဟ္မာပြည်တို့၌ဖြစ်သလောတရဝါတဦးတယောက်အဖြစ်ဖြင့်ပြန်၍ဖြစ်ကြသည်သလောမဖြစ်တော်ဘူးလော။ဖြစ်လျင်အဘေကြောင့်မဖြစ်လျင်အဘေကြောင့်ဟုအမျိုးမျိုးဖြင့်မေးခွန်းထုတ်၍သူတေသနလုံးလေးရှိတတ်၏။
မိမိမပိုင်နိုင်သောအရာကိုပိုင်နိုင်အောင်မိမိမသိသောအရာကိုသိအောင်စူးစမ်းခြင်းလေ့လာခြင်းပြုသည်မှာကောင်းသောအမှုဟု၍ပင်ဆိုထိုက်ပေ၏မာယွန်သောဆွဲလန်းတစ်ခုကိုနွားကုတ်လက်ကင်မလွတ်နိုင်ဘဲစုပ်ကင်ထားခြင်းထက်သူတေသနပြုခြင်းကမိမိရဲ့ဖို့အသိဉာဏ်ဖွံ့ဖြိုးတိုးတက်စေသည်ရင့်တန်စေသည်အကျိုးတက်ရောက်စေသည်ဂေါရမမြတ်စွာဘုရားထင်ရှားပွင့်တော်မူနေစေတတ်တော်ထင်ရှားရှိစဉ်ကဖြစ်၏ယဟန္တာများစုတည်သွားလျင်ဘာဖြစ်သနည်းထိုပြေတနာကိုဝိစမြည်သောပရဘိုက်တူသည်တွေးခေါ်ကြည်မီလေသည်ပရဘိုက်ဟူသည်ယဟန်တို့ကဲ့သို့ဥပိကရုံဖန်ရည်ဆိုသောအဝတ်ကိုဝေထားသူကိုပရဘိုက်ဟုခေါ်သည်အဖြေရရှိရေးအတွက်အဖန်ဖန်ကြံဤတွေးဤစဉ်းစားဤအဖြေကမထွက်လာထို့ကြောင့်ဝိစာသည်ထိုပြတနာအတွက်ဘဝင်မကြနိုင်ပေခိုလိုခုလူတစ်ဆုဆူကြီးဖြစ်နေဤထိုချိန်၌ပုရဏကတ္တပမက္ခလိဂောတာလအစရှိသောဖယားအမိခံဒတ္တနိကဆရာကြီးများဗုဒ္ဓဂေါတမနှင့်ခေပြိုင်ထုံးကားလျက်ရှိနေလျာဘဝင်မကြဖြစ်နေသောဝိသပရပိုက်သည်ဖျားကြီးများထံချင်းကဲ၍ထိုပြက္ခနာကိုတင်ပြဆွေးနွေးကြည်သည်ဂျီနဲ့လောက်အောင်အဖြေကိုမရသဖြင့်ဘဝင်မကြဖြစ်မြဲပင်ဖြစ်နေသည်တခါသောဝိသသည်ဤသို့အကြံပေါ်လာ၏ဂေါရမသည်ကြော်ကြားလာသည်အရာခက်သိမ်းသူမသိသောအရာမရှိဟု၍၎င်းတရင်ထွက်လျက်ရှိနေသည်ငါပြက္ခနာကိုထိုဖျားဂေါရမထံတင်ပြ၍ဆွေးနွေးကြရသောကောင်းလေစွာဝိသပရပိုက်သည်ဤသို့အကြံဖြစ်လာပြီးနောက်ဗုဒ္ဓနှင့်တွေ့ဆုံရန်အခွင့်ကောင်းကိုမျှော်လင့်တောင်းတနေရကအခါတစ်ပါး၌သူသည်ဖျားသခင်နှင့်တွေ့ဆုံခြင်းကိုကံအားလျော်စွာရရှိသဖြင့်သူ၏စန္ဒမှပြေဝသွားလေသည်အယူဝါဒနှင့်ပတ်သက်၍မရှင်းလင်းသောအချက်အလက်များကိုဖျားသခင်အားလျှောက်ထားမေးမြန်းခြင်းပြုလာသည်ကိုမြတ်ဖျားကလည်းဝမ်းမြောက်စွာပင်ဖြေကြတော်မူသည်ယင်းသို့အလာဘတလာဘစကားများမြတ်ဖျားနှင့်ဆိုပြောပြီးနောက်ဝိစာသည်မိမိဝင်တွင်၌ဘဝင်မကြအောင်ဤမျိုးသိထားခဲ့ရသောယဟန္တာစုတည်သွားလျင်ပြက်တနာအယယက်ကိုမြတ်စွာဘုရားအားလျှောက်ထားလေတော်သည်မေအိုရှင်ဂေါရမအရှင်ကအရာခက်သိမသိသောအရာမရှိဟုထင်ရှားကြော်ကြားတော်မူပေ၏ကျွန်ုပ်တခုအရှင်အားမေးလျှောက်ဆံပါရစေကျွန်ုပ်မေးလို့ကျွန်ုပ်သိလို့ဒီကအခြားမဟုတ်ပါအာတဝေါကုန်ခံပြီးသောယဟန္တာပုဂ္ဂိုလ်သည်တည်ပြီးသည်မှနောက်အဘယ်၌ဖြစ်ပါသနည်းဤသည်ကိုအကျွန်ုပ်အားဖြေကြားပြီးတော်မူပါလော့ဖြေဝိသပရပိုက်စင်စဲအပြင်ယဟန္တာပုဂ္ဂိုလ်သည်တေပြီးသည်မှနောက်၌ဖြစ်သေးသည်ဟုငါမဟောထို့သို့ဟောခြင်းသည်လည်းငါနှင့်မတင့်တော်မလျော်ကံလေမေအိုရှင်ဂေါရမယင်းတို့ဖြစ်ခဲ့ပြီးမူကားယဟန္တာပုဂ္ဂိုလ်သည်စုတေပြီးသည်နောက်၌အဘယ်သို့မှမရောက်ပါသလောမဖြစ်ပါသလောဖြေအိုဝိသစင်စဲယဟန္တာပုဂ္ဂိုလ်စုတေပြီးနောက်အဘယ်သို့မှမရောက်မဖြစ်ဤသို့ငါဟောတော်လဲမသိမတော်မလျော်နိုင်မေအိုအရှင်ဂေါတမသူဖြစ်ခဲ့သောယဟန္တာပုဂ္ဂိုလ်သည်တည်သည်မှနောက်ဖြစ်သူလဲဖြစ်၏မဖြစ်သူလဲမဖြစ်မှတ်ရပါမည်လောဖြေအိုဝိသယဟန္တာပုဂ္ဂိုလ်အစုတည်ပြီးနောက်ဖြစ်သူလဲဖြစ်၏မဖြစ်သူလဲမဖြစ်ဤသို့ငါမဆိုငါမပြောငါမဟောထို့သို့ဆိုခြင်းဟောခြင်းသည်လည်းငါနှင့်မတန်ငါနှင့်မစည်းလျောမရောက်ပတ်မေအိုအရှင်ဂေါရမထို့သို့မဟုတ်ခဲ့လျင်ယဟန္တာပုဂ္ဂိုလ်တေးပြီးသည်နောက်ဖြစ်သည်လည်းမဟုတ်မဖြစ်သည်လည်းမဟုတ်မှတ်ရပါမည်လောဖြေအိုဝိသယဟန္တာပုဂ္ဂိုလ်စုတေးပြီးနောက်ဖြစ်သည်လည်းမဟုတ်မဖြစ်သည်လည်းမဟုတ်ဟုဤသို့ငါမဆိုမပြောမဟောဤသို့ဆိုခြင်းဟောခြင်းသည်လည်းငါနှင့်မလျော်ကံငါအားမလျောက်ပတ်မတင်တန်မေအိုအရှင်ဂေါရမအရှင်ဖြေကြားလိုက်သောဤစကားလေးချက်၌ကျွန်ုပ်ဘာမျှမသိနားမလဲမတွေ့တတ်မကြံစည်တတ်မစင်းစားတတ်အောင်တွေးဝေသွားပါလိမ့်ပြီ
အဘဲကိုရည်စူး၍အဘဲကိုဥတီလျက်မိတ်မွတ်ဖြေးချသွားသည်မသိဆိုလိုချက်အနက်အဓိပ္ပာယ်ကိုကျွန်ုပ်နားလည်ခြင်းကမစွမ်းနိုင်အရှင်ဤအဖြေလေးရဲ့စကားအနက်များသည်လည်းယခုကျွန်ုပ်အားဝေါဝါဝါဖြစ်အောင်အကွယ်ကြီးကွယ်ထားပါပြီစိတ်နှင့်မတွေးဉာဏ်မဝေးသဖြင့်အကျွန်ုပ်အမိကြီးမေးလျော်ခဲ့ပါပြီဘာတစ်ခုကိုမျှမမယ်ရရကျွန်ုပ်နားမလဲမသိပါဖြေအိုဝိဆာတင်တွေ့ဝေမီဆိုကလည်းတွေ့ဝေထိုင်လာ၏မတိချင်းသည်တင်နှင့်ထိုက်တန်လျော်ကန်လာ၏အဘဲကြောင့်ဆိုသောအချင်းဝေဆာအယံသမောရဟနာပုဂ္ဂိုလ်တို့စုတည်ပြီးသည့်နောက်ဖြစ်သည်မဖြစ်သည်နှင့်ဆက်သောဣတရားကဂံဘီရောအလွန်နန်းနေလာ၏ဒူရာနုဘောတော်အလွန်သိနိုင်ခဲ့သည့်အရာသည်တန်တော်ငြိမ်သက်လှသောအရာသည်ပဏိတော်မြတ်လှသောအရာသည်နိပုဏောတိမ်မွေ့နူးညံ့လှသောအရာသည်အတကဝဆယောဝိနေယတို့အလွန်ကြံနိုင်ခဲ့သောအရာသည်ပန္တိဝေဒနီယောတကယ့်ပညာရှိတို့သာသိဆွမ်းနိုင်သောအရာသည်အချင်းဝေဆာထိုတကယ့်ပညာရှိတို့သာသက်ဝင်နိုင်ရာနနေတိမ်မွေးလစွာသောတရားတော်အရာကိုငါဖျားသာသနာတော်မှတပါသောအယူရှိသောငါသာသနာမှတပါသောအယူကိုနှစ်ချိုက်လျက်ရှိသောငါသာသနာမှတပါသောအယူကိုကြိုက်နှစ်သက်လျက်ရှိသောသင်သည်ငါဖျားသာသနာဝေရုပ်နာခန္ဓာနှင့်ဆက်သောဝိပဿနာတရားများစွာကိုကြိုးစားအားထုတ်ခြင်းကိုကျင့်၍ဝါကြိုးစားအားထုတ်မှုမပါဘဲကောင်းစွာညွှန်ပြအပ်သောဆရာကောင်းတို့၏ဤကောင်းဤမြတ်တို့ကိုကျင့်၍ဝါဆရာကောင်းထံနေသိဤခံခြင်းမပြုလေပဲသင်မသိနိုင်သိရန်လွန်စွာခဲရင်ဤအိုဝိသရှင်တို့ဖြစ်ရာကဤငါကိုသင်မေးအပ်သောအရာ၌သင်ကိုပင်ငါပြန်၍မေးအောင်အံအကျဉ်ချင်းရာအဖြင့်သင်အားနှစ်သက်ခြင်းဖြစ်ရာဤထိုအချင်းရာအဖြင့်ငါမေးကိုသင်ဖြေဆိုပါလေမေအိုဝိဇာငါမေးမည်စကားကိုသင်မည်တို့ထင်တဲ့နီးသင်ရှိမှောက်၌မီးလျံတစ်ခုအကယ်၍တောက်လာအံအီမီသည်ငါရှိမှောက်၌တောက်နေသည်ဟုဤတို့သင်သိရသည်မဟုတ်ပါလောဖြေအရှင်ဂေါရမဒီအတိုင်းအမှန်ပင်အကျွန်ုပ်သိရပါသည်မေအချင်းဝိဇာသင်ရှိမှောက်မှတောက်နေသောထိုမီးသည်အဘေကိုဆွဲ၍တောက်တနီးဟုဤသို့တပါးသူများကတင့်ကိုမေးခဲ့ညာအံတင့်အဘေသို့ဖြေချမည်နီဖြေအိုအရှင်ဂေါရမအကယ်၍အကျွန်ုပ်ကိုထိုသို့မေးလာကုန်သည်ရှိသောကျွန်ုပ်ဤသို့ဖြေချပါမည်ငါရှိမှမိတော်သည်မြက်ထင်းလောင်စာများကိုအစွဲပြု၍တောက်၏ဤသို့ဖြေချပါအံမေးအချင်းဝဲဆာအကယ်၍တင့်ရှိမှထိုမီတော်သည်ငြိမ်းသွားလေအံထိုမီသည်ငါရှိမှငြိမ်းသွားပြီဟုဤသို့တင်သိရသည်မဟုတ်လောဖြေမှန်ပါသည်ဖျားမေအချင်းဝဲဆာတင့်ရှိမှငြိမ်းခဲ့လေပြီသောထိုမီသည်အဘယ်အရက်သို့သွားလေသနည်းအရှိအရက်သို့သွားလေသလောသို့မဟုတ်အနောက်အရက်သို့သွားလေသလောသို့မဟုတ်တောင်အရက်သို့သွားလေသလောသို့မဟုတ်မြောက်ရက်သို့သွားလီတလုံးဟုဤသို့တပါသောသူများကမေးခဲ့သောတင်မြီတို့ဖြေချမည်နီဖြေအိုအရှင်ဂေါရမယင်းသည့်စကားကိုပြန်ကြားဖြေဆိုခြင်းဟာမတင်ပါအဘဲကြောင့်ဆိုသောထိုမီသည်မြက်ထင်းလောင်စာတို့ကိုဆွဲ၍တောက်လောင်နေသည်ကမှန်၏ထိုမြက်ထင်းလောင်စာကုန်သွားခြင်းဤမှတပါသောအခြားလောင်စာများ၏အထောက်အကူကိုမရခြင်းကြောင့်လောင်စာပြဲ့၍ငြိမ်းသွားသည်ဟု၍သာဆိုရပါမည်ဖျာ။အိုဝိသဤအတူသာလျှင်အကျဉ်ယဝိထုအမာခံဒရက်ဖြင့်တရဝတူတယောက်လူပုလူရှိလူဝလူပိန်ဟု၍ပြည့်ညက်လူသူသည်ပြည့်ညက်ရာ၏။သမုတ်ပြည့်ညက်ထားအပ်သောအရာဝိထုယဝိထုကိုအကြောင်းသမှုတရားကိုပယ်သဖြင့်ငါအမြစ်ဖြစ်ပြီးပြီ။လေစစ်ပြုတ်ပြီးသောထန်းငုတ်တို့ပမာငါပြုတ်ပြီးပြီ။တပံအစ်စ်လူဟူ၍ဖြစ်မလာအောင်ငါလုပ်ပြီးပြီ။နောင်ဘဝမဖြစ်နိုင်သောသဘောရှိအောင်ငါဆောင်ရွက်ပြီးပြီ။အိုဝဲဆာ
ယောဝိထုနှင့်ဆက်သောလူပညာ၊နတ်ပညာ၊တရိစ္ဆာန်ပညာစသည်မှအလွတ်ကြီးလွတ်၍နေသောနိဗ္ဗာန်ဆန်ယရနာပုဂ္ဂိုလ်ကကံပြီးရောမိမိဆန်နေရာနိဗ္ဗာန်ရှိ၏ဟု၍၎င်းမရှိဟု၍၎င်းဒိဋ္ဌဇာတယပြုနိုင်ရာမရှိသည်ဖြစ်၍အဇာတယအားဖြင့်နည်းနည်းချင်းအဘဲမြလောက်သီလတမာတိကုံရှိသည်ဟုမဆိုနိုင်အောင်ဂုံအားဖြင့်နည်းနည်းချင်းရှိ၏ဒိဋ္ဌဇာတယမျက်မြင်နှလုံးသွင်းရှုစားစရာအပ္ပမေယောတစုံတယောက်နှင့်နှိုင်းထောက်စာနာစရာဥပမာမရှိဖြစ်နေ၏ဒုပ္ပရိယောကဒုပ္ပရိယောကဟောအလွန်ဉာဏ်ဖြင့်တတ်ဝင်နိုင်ကြ၏သမုဒ္ဒေယပင်လယ်ကြီးကိုထိုးဝါးကြိုးတာတို့ဖြင့်မထောက်လန်းနိုင်သကဲ့သို့ဝိနည်းဉာဏ်တို့ဖြင့်လွန်စွာတတ်ဝင်နိုင်ကြထောက်မီနိုင်ကြ၏အချင်းဝိသအချင်းနဝိထုခံစားချက်ဖြင့်တရဝတူတယောက်ကိုကြံသည်နူးညံ့သည်ပူသည်အေးသည်ဟု၍ပြည့်ညက်လိုသမုဒ္ဒေသူကသမုဒ္ပြည့်ညက်ပြီးရ၏အကျေနံဝိထုအမတ်တင်ညာဖြင့်တရဝတူတယောက်ကိုလိမ္မာသည်မိုက်သည်ကောင်းသည်ဆိုးသည်ဟု၍မှတ်လိုကမှတ်ပြရ၏အကျေနံဝိထုသင်္ခါရတို့ဖြင့်တရဝတူတယောက်ကိုသိလွင်သည်နွမ်းလျာသည်တောက်ပသည်ညှိုးမိန်သည်ဟု၍ပြည့်ညက်လိုသမုတ်လိုကပြည့်ညက်သမုတ်ပြရ၏အကျေနံဝိထုအတိစိတ်ဖြင့်တရဝါတူတယောက်ကိုစိတ်ထက်သူစိတ်ပြော့သူစိတ်ကောင်းရှိသူဟု၍ပြည့်ညက်လိုသမုတ်လို၍သမုတ်ပြည့်ညက်ပေရ၏ထိုဝိညာဉ်စိတ်ကိုအကြောင်းသမှုရိယကိုပယ်သည်ဖြင့်ငါပယ်အပ်ပြီ။အိုဝိသဝိညာဉ်နှင့်ဆက်၍ခေါ်ဝေါ်အပ်သောစိတ်မြတ်စိတ်ကောင်းစိတ်ညက်စိတ်ထက်စသောပြည့်ညက်မျိုးဟူဟူသမျှမှလွတ်၍နေသောထိုတရဝါသည်အလွန်နက်နဲနေ၏တစုံတယောက်နှင့်နှိုင်းထောက်စာနာစရာဥပမာမရှိဖြစ်နေ၏ပင်လေသမုဒ္ဒရာကြီးကိုထိုးဝါကြိုးတာတို့ဖြင့်မထောက်လန်းနိုင်သကဲ့သို့ဝိနည်းရတို့၏ဉာဏ်ဖြင့်လွန်စွာတတ်ဝင်နိုင်ခဲ့၏ထောက်မီနိုင်ခဲ့၏ယင်းဝိညာဏသင်္ခါဝိမုဒ္ဒပုဂ္ဂိုလ်၏ဖြစ်နေပုံအချင်းအရာကိုဝိနည်းရတို့ဉာဏ်ဖြင့်မတိုင်းထွာမထောက်လန်းနိုင်စရာဖြစ်၍နေ၏အိုဝိသထိုကြောင့်ငါဖျားအားလေတတတင်ညာဟူသောတထဝတတင်ညာကိုပယ်တော်မူပြီးသည်ဤအဖြစ်ဝိညာဏသင်္ခါဝိမုဒ္ဒပုဂ္ဂိုလ်လည်းလွန်စွာနည်းနည်း၍နေသည်ဤအဖြစ်ကြောင့်ထိုဝိညာဏသင်္ခါဝိမုဒ္ဒဝိညာဉ်ဖန်စင်ရင်မှုမှလွတ်နေသောပုဂ္ဂိုလ်သည်မိမိတည်တတ်နေရာနိဗ္ဗာန်၌ဖြစ်၍နေ၏ဟုဤသို့ငါဟောတော်လေတတတဒိဋ္ဌိအယူသူထေခွင့်သူထင်ခွင့်ရှိလေသောကြောင့်မသိနိုးနိုင်ထို့သောငါဖျားအားလည်းရုပ်ဝေဒနာတင်ညာသင်္ခါရဝိညာဉ်တို့ကိုဆွဲ၍ဖြစ်သောတထာဂရဟူသောတတတင်ညာတတဝါဟူသောအမှန်အတာကိုပယ်တော်မူသည်ဤအဖြစ်ရူပါတိသင်္ခါဝိမုဒ္ဒပုဂ္ဂိုလ်သည်လည်းအလွန်နည်းနည်း၍နေသည်ဤအဖြစ်ကြောင့်ကိလေသာတို့မှကျွတ်လွတ်ပြီးသောယဟန္တာပုဂ္ဂိုလ်သည်နောင်ဘဝအဘိ၌ဖြစ်လက်တန်ဟု၍ဤသို့ငါဟောတော်လဲမလျော်ကံနောင်ခါဖြစ်လက်တန်သူလဲအချို့မဖြစ်လက်တန်သူလဲအချို့ဟု၍ဤသို့ငါဟောတော်လဲမလျော်ပတ်နောင်ခါဖြစ်လေအောင်မည်လဲမဟုတ်မဖြစ်လေအောင်မည်လဲမဟုတ်ဟု၍ဤသို့ငါဟောတော်လဲမသိနိုးနိုင်ဟုမိန့်တော်မူ၏အဘိဘေတော်ကဝိမုဒ္ဒစိတ်တသီဝဝိမုဒ္ဒစိတ်တသီဝဟူသည်ကိလေသာမှကျွတ်လွတ်ပြီးအသက်ထင်ရှားရှိနေသူယန္နာပုဂ္ဂိုလ်စုတေပြီးနောက်ဖြစ်လိမ်အောင်မည်မဖြစ်လိမ်အောင်မည်အကြောင်းနှင့်ဆက်၍ဝိသပရပိုက်လျှောက်ထားရာဝယ်ဤသို့ထိုဝိမုဒ္ဒစိတ်တယဟန္တာသည်နောင်ဖြစ်လိမ်အောင်မည်ဟုငါဟောတော်လဲမသိမဖြစ်လက်တန်းဟုငါဟောတော်လဲမသိဤသို့စသည်ဖြင့်ဖျားရှင်မိန့်တော်မူလေသည့်အခါအဘေအကြောင်းကြောင့်ဤသို့မြတ်စွာဘုရားမိန့်ကြားတော်မူပါလိမ့်မည်နီအဘေတို့ဖြစ်လေသည်မသိဟု
ထိုဝိစာပရဘိုက်တွေ့ဝေခြင်းတို့ရောက်လေသဖြင့်မိမိနားမလဲမသိနိုင်ကြောင်းတွေ့ဝေကြောင်းကိုဖျားသခင်အားလျှောက်ထားပြန်သည့်အခါအိုဝိစာပရဘိုက်ဤအရာ၌သင်တွေ့ဝေခြင်းငါသင်လှတော်ဤဤသို့သောယဟန္တာပုဂ္ဂိုလ်စုတည်ပြီးနောက်ဖြစ်မဖြစ်စသည်နှင့်ဆက်၍သိရမည်အရာကလွန်စွာခက်ခဲ၏လွန်စွာသိနိုင်ခဲ့သောအရာဖြစ်၏အသင်ကဲ့သို့အညဒိဋ္ဌိကအညဒိဋ္ဌိကဟူသည်သာသနာမှအပတပါသောအယူရှိနေသူငါဖျားသာသနာမှအပအယူရှိသူကိုမဆိုထားပြီးဤသာသနာဝင်ဖြစ်သူတို့သောမှလည်းဤအရာဝင်လွန်စွာကြံနိုင်ခဲသိနိုင်ခဲစွာပညာကြီးလှသူတို့အရာသာဖြစ်၏တမထဝိပဿနာတရားများကိုကြိုးစားအားထုတ်အာစရိယမုတ်တိနီးကောင်းရသူတို့မှတပါသိနိုင်မြင်နိုင်ခဲလာတော်၏အာစရိယမုတ်တိဆရာနီးကိုလက်စုပ်လက်ကင်ပိုင်ပိုင်ရရှိထားသူအိုဝိဇအသင်ဤရှိမှတောက်၍နေသောမိကိုသင်မြင်သည့်အခါဤမိသည်ငါ၏ရှိ၌တောက်နေ၏ဟုသင်သိမည်မဟုတ်ပါလောဟု၍မေးတော်မူသည်ခါမှန်ပါသည်ဖျားဟု၍နားတော်လျှောက်ရတွင်အိုဝိဇ္ဇအသင်ဤရှိ၌ငြိမ်းသွားသောထိုမိကိုအဘယ်အရက်သို့ဤမိသွားသည်နည်းဟုသူတစ်ပါးကသင်ကိုမေးခဲ့ပြန်လျှင်အသင်ဘယ်ကဲ့သို့ဖြစ်မည်နည်းဟုဖျားရှင်ကမေးတော်မူပြန်သည့်အခါဤသို့မေးခြင်းသည်မသင်ပါအမိသည်လောင်စာမရှိသဖြင့်ငိမ့်လေတော့သည်ဖျားဟုလျှောက်ထားပြန်သည်ရှိသောအင်းဤအတူပင်ဝိသဤဘဝယဟန္တာပုဂ္ဂိုလ်စုတည်ပြီးနောက်အဘယ်ဘဝသို့ရောက်မရောက်စသည်ဆိုရာယုတ်နံဒရက်မရှိအမကံမရှိထိုယဟန္တာပုဂ္ဂိုလ်ဤယုတ်နံခန္ဓာမီငိမ့်ကြီးငိမ့်လေပြီးသည်နောက်ယုတ်နံခန္ဓာနှင့်ပတ်သက်၍ခေါ်ဝေါ်ပြည့်ညတ်အပ်သောလူနဲ့စသောပြည့်ညတ်မျိုးမှလွတ်လျက်ရူပါတိသင်္ခာဝိမုဒ္ဒအဖြစ်သို့ရောက်၍နိဗ္ဗာန်၌လွတ်နေသောယဟန္တာ၏အလွန်နဲ့နေခြင်း၊ဂံဘီရ၊အပမေယ၊ဒုပရိယော၊ကာဟဖြစ်၍နေသဖြင့်ထိုနိဇီဝတတ်မဲ့ယဟန္တာအားမိမိလွတ်၍နေရာနိဗ္ဗာန်၌ရှိ၏မရှိစသဖြင့်ဟောတော်မူခြင်းငါမတင်သောကြောင့်နောင်ဖြစ်လေအောင်မည်မဖြစ်မည်စသည်ဖြင့်ငါဟောတော်မူ၍မတင်ဟုမှတ်လေဟုဆိုလိုသည်အိုဝိသဤသို့ငါဖျားအားလဲတတ္တတင်ညာဟုသောတထာဂတတင်ညာကိုပယ်သောကြောင့်၎င်းရူပါတိသင်္ခာဝိမုဒ္ဒပုဂ္ဂိုလ်တို့၏ထိုမိမိရောက်ရာနိဗ္ဗာန်၌ရှိ၏မရှိစသဖြင့်ဟောတော်မူရန်မတင်သောကြောင့်၎င်းယင်းတို့သောအကြောင်းနှစ်ပါးကြောင့်ဤယဟန္တာသည်နောင်ပေ၌ဖြစ်လိမ်အောင်မည်မဖြစ်လိမ်စသဖြင့်ငါဟောတော်မူ၍မတင်ဟုသင်မှတ်လေဟုဆိုလိုသည်အကယ်၍ရူပါတိသင်္ခာဝိမုဒ္ဒဖြစ်၍နိဗ္ဗာန်၌တည်နေသောနိဇီဝယဟန္တာအားထိုမိမိလွတ်၍နေရာနိဗ္ဗာန်၌ရှိအေးဟူ၍ဆိုသင့်သည်ဖြစ်အံဤဘဝဝိမုဒ္ဒစိတ်တသီဝယဟန္တာစုတည်ပြီးနောက်ဖြစ်အောင်လက်တန်းဟူ၍ငါဟောတော်မူသောသင်လျော်ပါ၏အကယ်၍ရူပါတိသင်္ခာဝိမုဒ္ဒဖြစ်၍နိဗ္ဗာန်၌တည်နေသောထိုနိဇီဝယဟန္တာအားထိုမိမိတည်၍နေရာနိဗ္ဗာန်၌မရှိဟုငါဟောတော်မူခြင်းငါသင်လျော်ကြလျင်ဤဘဝဝိမုဒ္ဒစိတ်တဒဇီဝယဟန္တာစုတည်ပြီးနောက်အဘယ်၌မှမမဖြစ်အဘာဝဖြစ်လေတော့သည်ဟုငါဟောတော်မူသောတင့်လျော်ပါ၏ယခုမူကားယင်းတို့ရှေ့စကားနှစ်ပါးစလုံးစသည်ကိုပင်ငါဖျားဟောကြားတော်မူသည်ငါမူခြင်းငါမတင့်လေတော့ကြောင့်နောက်စကားနှစ်ပါးစလုံးစသည်ကိုလည်းငါဖျားဟောကြားတော်မမူဟုသင်မှတ်လေဟုဆိုလိုသည်ဤသို့မြတ်စွာဘုရားကဟောကြားတော်မူသည်ရှိသောဝိသပရဘိုက်သည်ဝမ်းမြောက်ခြင်းပြင်းစွာဖြစ်၍မြတ်စွာဘုရားအားဤသို့နားတော်လျှောက်လေသည်။အိုအရှင်ဂေါရမဥပမာတစ်ခုဖြင့်တပည့်တော်လျှောက်ထားပါရစေ။ရွာဤအနီးနီကုန်းဤအနီး၌ကြီးစွာသောအင်ဂျင်ပင်ကြီးတစ်ပင်ရှိလေ၏။ထိုအင်ဂျင်ပင်ကြီး၏နှိမ့်စမဟုတ်နိုင်သောကြောင့်
အကိုင်းခက်အရွက်များကိုလူတို့ခုတ်ထွင်ဖြက်စည်းကုန်ရ၏အခွန်အခောက်အပွေးတို့ကိုခွာကုန်ရ၏အကာကိုခုတ်ခွာဖြက်စည်းကုန်ရ၏ထိုအင်ဂျင်ပင်ကြီးသည်အခါတစ်ပါးတွင်လူတို့၏ခုတ်ခွာဖြက်စည်းမှုများကြောင့်အကိုင်းအခက်အရွက်လည်းမရှိအခွန်အခောက်အပွေးများလည်းမရှိကောင်းသောအပေါ်အကွက်အပေါ်အလွှာအကာလည်းမရှိလေတော့ပဲအနှစ်တက်တက်ကြီးသာတည်ပါလေ၏ဤသူသာလျှင်အရှင်ဂေါရမ၏စကားတော်များသည်လည်းအကိုင်းခက်အရွက်အပိုလိုမရှိအပွေးအခောက်အမြောက်အပင်မပါအကာအလျင်စကားသွမ်းမှကင်းလှပေ၏လူရင်းတရားအနှစ်တက်တက်၌တည်တော်မူပါပေသည်အိုအရှင်ဂေါရမအကာမဖက်အနှစ်တက်တက်မိန်တော်မွတ်သည်ဖြင့်တကယ်နှစ်သက်ဖွယ်ရှိလာပေ၏အံ့ဩထိုက်ပါပေ၏ယနေ့မှစပြု၍တပည့်တော်အားယေရနာ၃ရက်စီးကတ်တဲ့သူဥပတကလူတရားဟူ၍အတိအမှတ်ပြုတော်မူပါဖျားဟူ၍လျှောက်ပြီးလျင်ဗုဒ္ဓဝါဒကိုခံယူလေတည်းမထလေတိုက်ခတ်အပ်သောမိလျံသည်အချင်းခတ်သိမ်းငိမ့်ပြောက်၍သွားတဲ့ကဲ့သို့ပရိနိဗ္ဗာန်ပြုသွားသောယဟန္တာပုဂ္ဂိုလ်၏ယုံနံသည်အသည့်တဖန်ပြန်၍မဖြစ်အချင်းခတ်သိငိမ့်ပြောက်၍သွားသည်ဟူသောအနတ်ကိုသာပြတော်မူလိုသည်ဟုမှတ်အပ်၏ထိုယဟန္တာသည်အလုံးစုံပြတ်တော့ပြောက်၍သွားလီတော်၏ဟုသောအနတ်ကိုပြတော်မူသည်မဟုတ်ဟုမှတ်အပ်၏အကယ်၍ယင်းသို့ပြတော်မူကလေးယင်းယူပါတိသင်္ခါဝိမုတ္တ၏နည်းနည်းသည်အဖြစ်ကိုဟောတော်မမူလျာသောကြောင့်ဒီယုံနံလည်းငိမ့်ပြောက်အလုံးစုံလည်းမပြောက်ဖြစ်ခဲ့သောအဘေသူအချင်းရာဖြစ်၍နေပါသည်နီဟူညာအံဂံဘီယောအပ္ပမီယောဒုပရိယောဂါဟောတေယထာပိမဟာသမုတ်တော်ဟူသောပါဠိတော်အတိုင်းမဟာသမုတ်တရားရေကိုဆက်လေတောင်းဖြင့်ခြင်၍မရေမတွန်နိုင်ထိုးဝါတို့ဖြင့်မထောက်လှမ်းနိုင်တကယ်သို့ဝိနေယတို့ဉာဏ်ဖြင့်မချင်တွန်နိုင်ဉာဏ်မမီနိုင်အလွန်နည်းနည်းသောအချင်းအရာဖြစ်၍နေသည်ဟူသောမှတ်အပ်၏မေဇိမပန္နာတပါဠိတော်၎င်းအထကထား